တတိထားရမယ်မြေမြုပ်မိုင်းအမျိုးအစားတွေကဘာတွေလဲပေါက်ကွဲရင်လူဒါမှမဟုတ်ဒရိစံတွေကိုတန်ရာပြင်းပြင်းထန်ထန်ရစေနိုင်အသက်သေစေနိုင်တဲ့မြေမြုပ်မိုင်းတွေထဲမှာလူသက်မြေမြုပ်မိုင်းတွေနဲ့ရင်ဖြတ်မိုင်းတွေပါဝင်ပါတယ်လူသက်မြေမြုပ်မိုင်းတွေဖြစ်တဲ့ရုပ်ချီးပေါက်ကွဲမိုင်းနဲ့အစာထွက်လူသက်မိုင်းပေါက်ကွဲမိုင်းတွေကြောင့်ထိခိုက်ခံစားခဲ့ရတဲ့ဖြစ်စဉ်တွေနဲ့အများကြီးရှိပါတယ်ရင်ဖြတ်မိုင်းကတော့ရင်တွေကိုဖျက်ဆီးဖို့အတွက်ရည်ရွယ်ပါတယ်လူသက်မြေမြုပ်မိုင်းတွေထက်အွေအစားပူကြီးပြီးပောက်ကွေအားလည်းပုံမပြင်းထန်လို့ရှိပါတယ်မကွေးတိုင်းမကွေးမြို့ပေါ်မှာစားအုပ်စီစီဟာမြေဘဲစီစီထက်ပိုများနေပြီးစားအုပ်စီကိုလိုသလောက်အလွယ်တကူဝယ်လို့မရဘူးလို့ဒေသခံတွေစီကသိရပါတယ်စားအုပ်စီစီကြီးမြင့်တာနဲ့လိုသလောက်အလွယ်တကူဝယ်မရတာကြောင့်စီကြောလုပ်ငန်းတွေနဲ့မုန်းလောက်တဲ့လုပ်ငန်းရှင်တွေအခက်အခဲဖြစ်နေရတယ်လို့သိရပါတယ်ဆောင်းစီကိုပိတ်တာလိုက်ဝယ်မရတော့ပဲပဲစီနဲ့ရောကြုံနေရတယ်ပဲစီကမှွေးပေမဲ့အကြော်မခံဘူးစီဖိုးတင်မနေကုန်တော့အကြော်စီတက်လိုက်ရတယ်ခစ်ကပြောင်းပြန်ပဲပဲစီကိုဆောင်းစီရောကြုံနေရပြီလို့မကွေးမြို့ကအကြော်ဆိုင်ပိုင်ရှင်တဦးကပြောပါတယ်မကွေးမြို့မှာအနာသိစစ်တပ်ကတန်းစီစနစ်နဲ့ရောင်းပေးတဲ့ဆောင်းစီဟာတပိတ်တာကို6500ကျပ်ရှိပြီးပြင်ပပေါက်ဈေးကတော့19000ကျပ်အထိရှိနေပါတယ်မြေဘဲစီတပိတ်တာကို18000ကျပ်ဝန်းကျင်ရှိပြီးမြေဘဲစီဟာစားအုပ်စီဈေးထက်ဈေးသက်တာနေပါတယ်။2021ခုနှစ်အာနာမသိန်းခင်မှာစားအုပ်စီတပိတ်တာကိုငွေကျပ် 2000 ကျော်သာရှိခဲ့ပြီးအခု2024ခုနှစ်ဩဂုတ်လမှာတော့စားအုပ်စီဈေးဟာ10000နီးပါးမြင့်တက်လာပါတယ်။မကွေးမြို့ကလက်ဖက်ရည်ဆိုင်တွေဟာပလာဒါ၊ဆမူဇာနဲ့အီတာကွေစရာတွေကျော်ဖို့အတွက်စီဆိုင်တွေကိုကြိုတင်မှာယူရပြီးဝယ်လို့ရတဲ့အချိန်စီဆိုင်တွေကဖုံးဆက်ပေးတယ်လို့သိရပါတယ်။တခါဝယ်ရင်အများကြီးဝယ်တဲ့သူတွေပေါ့ဝယ်နေကြဖောက်တွေကိုစီဆိုင်တွေကစီရတဲ့အချိန်ဖုံးဆက်ပေးတယ်။စားအုပ်စီမရှိလို့ရောင်းအားရတာတော့ရှိတယ်လို့မကွေးမြို့ကလက်ဖက်ရည်ဆိုင်ဒီဇိုင်းနဲ့နှိဆက်သူတို့ကပြောပါတယ်။စားအုပ်စီဟာပိတ်တာလိုက်ဝယ်ဖို့ခက်ခဲပေမဲ့ရက်ွက်ထဲကအိမ်ဆိုင်တွေမှာ10သားကစားပြီးအနည်းချင်းဝယ်ယူလို့ရတယ်လို့ဘူတာရက်ွက်မှာနေထိုင်သူတို့ကဆိုပါတယ်။10သားကို1900ပေးရတယ်။50သား60သားလို့အများကြီးလဲဝယ်နိုင်မှုတရက်တခါနှစ်ရက်တခါတော့10သားလောက်ဝယ်ရတာပေါ့ဟင်းသီးဟင်းရွက်စီ50သားဘူးတပိတ်သားဘူးတွေတော့ဝယ်ရသေးတယ်စားအုပ်စီပဲရှာတာလို့မကွေးမြို့ဘူတာရက်ကွက်မှာနေထိုင်သူတို့ကပြောပါတယ်အာနာသိစစ်တဟာနိုင်ငံခြားငွေသုံးလျှော့ချဖို့ရည်ရွယ်ချက်နဲ့စားအုပ်စီတွင်သွင်းမှုကို50ရာခိုင်နှုန်းလျှော့ချခဲ့ရာကြောင့်ပြည်တွင်းမှာစားအုပ်စီပြက်လက်ပြီးစီစည်းတွေဇက်တိုင်းမြင့်တက်လာပါတယ်အရင်နှစ်တွေမှာမြန်မာနိုင်ငံဟာစားအုပ်စီတင်သွင်းမှုတစ်နှစ်ကိုတန်ချိန်9တန်းကနေ10တန်းအထိရှိခဲ့ပါတယ်2024ခုနှစ်ဩဂုတ်လ12ရက်နေ့ကနေဩဂုတ်လ18ရက်နေ့အတွင်းစားအုပ်စီအခြေခံလက်ကားရည်ညွှန်းဆေးဟာ9945ကျပ်ဖြစ်တယ်လို့စားသုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်မှုကော်မတီကထုတ်ပြန်ထားပါတယ်ရှင်